အမျိုးသားတယောက်ကအရာဝတ္ထုများ၏တံမိုးကိုမြင်နိုင်တဲ့ထူးဆွမ်းရည်ကိုရရှိသွားတဲ့ထူးဆွမ်းရည်ဖြင့်ငွေရှာရန်စတင်တော့မဲ့အချိန်တွင်ရှေးဟောင်းပစ္စည်းဆိုင်ထဲသို့ဖောက်သည့်နှစ်ဦးဝင်ရောက်လာတဲ့သူကအမျိုးသမီးတွင်ရုံးဝေးတဲ့၃ဘီလီယံပိုင်ဆိုင်တီကိုတွေ့ရှိရပြီးအန်အားတင်ထားတဲ့ရှေးဟောင်းပစ္စည်းကျွမ်းကျင်သူတို့ကဆိုင်ထဲမှဘန်းချီကားတစ်ချက်ကိုရွေးထုတ်လိုက်တဲ့ထူးကျွမ်းကျင်သူကအမျိုးသမီးကိုထိုဘန်းချီကားကရှေးဟောင်းပစ္စည်းချက်ကြောင့်မင်း၏အဘိုးအတွက်မွေးနေ့လက်ဆောင်ဖြစ်တေချာပေါက်ကျိုင်းနေတတ်မိဖြစ်ကြောင်းပြောပြတဲ့သို့သောထိုလူကဘန်းချီကားကဒေါ်လာ၂၅၀တာတံမိုးရှိကြောင်းပြောပြလိုက်တဲ့လူအလုံးအလုံးတရာအန်အားတင်ထားကြတဲ့ဆိုင်ရှင်ကရောင်းရမိအယောင်းဝယ်ပြတ်မှဆိုရည်လူငယ်ကခေါင်းတန်ရရပြီးမြေတုံးဖြစ်သွားကြောင်းရှင်းပြလိုက်တဲ့ထိုကျွမ်းကျင်သူကမိမိရဲ့ ကုံတရင်စင်ခေါ်ခံရသည်ကိုမြင်ပြီးလူငယ်ကိုချက်ချင်းမောင်းထုတ်ရန်ကြိုးစားရတဲ့တော့အမျိုးသမီးကလူငယ်ကိုသူပြောတာကိုတက်တေပြရန်တောင်းဆိုလိုက်တဲ့ထိုကျွမ်းကျင်သူကမနစ်မြုပ်ွယ်ပန်းချီကားကိုလူငယ်ထံလဲလဲပေးလိုက်တယ်လူငယ်ကပန်းချီကားကိုတချမ်းစီဆုပ်ဖြဲလိုက်တယ်လူအားလုံးကသူ့ကိုယူသွားပြီဟုထင်ကြတော့လေလူငယ်ကအမျိုးသမီးကိုစက်ကူကြီးအတွင်းသားကိုစမ်းကြည့်ရန်ပြောတယ် အမျိုးသမီးကထိုဆက်ကူပြုလုပ်တဲ့ဤပညာကခေတ္တကာလမှသာရှိကြောင်းတွေ့ရှိရပြီးပန်းချီကားကအတူပါဖြစ်ကြောင်းတိတာထင်ရှားနေတယ်အမျိုးသမီးကထိုကျွမ်းကျင်သူကိုဒေါသထွက်ကပြောဆိုလိုက်ပြီးကျွမ်းကျင်သူမှာဂတိကအောက်ဖြစ်နေခဲ့တယ်သူဤဂုံတိတ်ခါပြန်လည်ရရှိရန်ထိုကျွမ်းကျင်သူကဒေါသထွက်ကလူငယ်ကိုစိန်ခေါ်လိုက်တယ်သူတို့နှစ်ဦးကဆိုင်ထဲမှာရှေးဟောင်းပစ္စည်းများကိုရွေးချယ်ကြမယ်ရှုံးသူကရှေးဟောင်းပစ္စည်းလုပ်ငန်းမှာထွက်ပေးရမည်ဖြစ်တယ်လူငယ်ကယုံကြည်မှုအပြည့်ဖြင့်သဘောတူလိုက်တယ်သူကဆိုင်နဲ့လဲလဲပြီးရှေးဟောင်းပစ္စည်းများကိုတေချာစွာရှာဖွေတယ်ထိုခိုက်သူကလွန်တန်မိုးကြီးမားတဲ့ရုပ်တုတစ်ခုကိုတွေ့မြင်လိုက်ရတယ်လူငယ်ကမတွန့်ဆုတ်ပဲထိုရုပ်တုကိုရွေးလိုက်တယ်တို့တော့သူက ရုပ်တုကိုလူအားလုံးကိုပြသတဲ့အခါထိုကျွမ်းကျင်သူကဒါကသူဖြစ်ကြောင်းချက်ချင်းလောင်ပြောင်းလိုက်တဲ့ထိုချိန်တွင်လူငယ်ကရုပ်တရက်ရုပ်တုပေါ်ရှိရှင်စင်းများကိုဖယ်လိုက်တဲ့ကြောက်စင်းဖြင့်ထွင်းထုထားတဲ့ရုပ်တုတစ်ခုကလူအားလုံးရှိပင်ပေါ်လာတဲ့ဈေးကွက်ရဲ့ကြောက်စင်းရှိဟောင်းပစ္စည်းဈေးနှုန်းအရထိုရုပ်တုကအနည်းဆုံးအမေရိကန်ဒေါ်လာတန်၁၀တန်နဲ့ထိုကျွမ်းကျင်သူကချက်ချင်းသူကိုဆက်ဆိုင်ခေါ်ရန်တတိပြောက်သွားပြီးလူငယ်ကိုရိုသေစွာဖြင့်ချီးကျူးလိုက်တယ်